လာပါရှင်ဇွန်လ26ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းယူရရှိထားတဲ့ဂျုံတိမ်ပေါ်ကြည့်မယ်ဆိုရင်တော့မင်္ဂလာပင်လယ်ရောအနောက်မြောက်ပိုင်းနဲ့ရင်းနှီးဆက်ဆက်နေတဲ့အိန္ဒိယနိုင်ငံအော်ရီတာပြည်နယ်မြောက်ပိုင်းအနောက်ဘင်္ဂလားပြည်နယ်ကမ်းခြေလိုမှာဖြစ်ပေါ်နေတဲ့လေပြင်းနဲ့ရံဝန်ဆက်လက်တည်ရှိနေပါတယ်ဆိုပါလေပြင်းနဲ့ရံဝန်ဟာအနောက်နောက်ပြောင်းဖောက်ကိုရရှာနိုင်ပြီးနောက်36နာရီအတွင်းမှာတော့အိန္ဒိယနိုင်ငံအော်ရီတာပြည်နယ်မြောက်ပိုင်းနဲ့ဖြတ်ခမ်းပြည်နယ်တို့ကိုဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခန့်မှန်းထားပါတယ်။ကမ်းမြေပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ရောတို့မှာတော့မုတ်တုံလေးအားအသင့်အသင့်ရှိနေတာကိုတွေ့ရပါတယ်ရှင်။မြမပင်လယ်ပြင်ခန့်မှန်းချက်တွေအနေနဲ့ကတော့မြဝကျွန်မရခိုင်ကဲရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတည်းရမုတ်တလီပင်တွေကြာရောက်ပြီးတော့လှိုင်းအသင့်တရားလေးလှိုင်းကြည့်နိုင်ပါတယ်။မုတ်တလီပင်ကြာနေတဲ့အချိန်မှာရေပင်မြေပင်လယ်ရဲ့တနအယုံမိုင်300ရာနေ35မိုင်တော့တက်ခတ်နေပါတယ်။ကြာမြမပင်လယ်ပြင်မှာကတော့လှိုင်းအသင့်အသင့်ရှိနိုင်ပါတယ်။မိုးရွာသွန်းတဲ့မူခမဲချက်တွေနေနေရတော့စကိုင်းတိုင်းရောက်ပိုင်းမှာနေရာကွက်ကြမကွေတိုင်းကချင်ပြည်နယ်တို့မှာနေရာကြီးကြီးစကိုင်းတိုင်းထပ်ပိုင်းမန္လေးတိုင်းတနင်္သာရီတိုင်းနဲ့ပင်ရပြည်နယ်တို့မှာနေရာစစ်စိတ်တံမြင်နေတဲ့တိုင်းတွေမှာတော့နေရာအနှံ့အပြားမိုးထစ်ချော်လာနေပါတယ်မကွေတိုင်းရန်ကုန်တိုင်းရာရီတိုင်းပခိုင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်ဒီပူချိန်ခမဲချက်တရတော့အမြင့်ဆုံးပူချိန်နေနဲ့မခွေတိုင်းမှာ38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းပြည်တို့ကြီးရဲ့မိုးလေဝသခမဲချက်တွေကိုလည်းတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်ရှင်။